ဟုတ်မင်္ဂလာပါဟုတ်မင်္ဂလာပါဟုတ်မင်္ဂလာပါကျွန်တော်ဘွဲ့နာမည်ရောဖြစ်ပါတယ်သူ့နာမည်ကဝေလိုပါကျွန်တော်နာမည်ရောရှိပါအပရမတ်လို့နေဖိုင်နယ်လေးဦးမှာပါဝင်နေခဲ့ကြအကြောင်းခံစားချက်လေးပြပြပါဦးနဲ့အဲကျွန်တော်ခံစားချက်ကတော့ဖိုင်နယ်လစ်ထင်မှာပါဝင်ခံစားချက်ပြောပါတယ်ဝမ်းသာပါတယ်ကျွန်တော်တို့ဒီအသက်ရွယ်နဲ့ဒီလိုနေရာမျိုးရောက်လာဖို့ဆိုတာကအိမ်မကြီးတစ်ခုပါအ
heavyweight ချင်းလေးကိုရွေးချယ်ပြီးပြိုင်ပြတဲ့အကြောင်းလေးပြောပြပါအောင်။ semi final တော့ကျွန်တော်တို့ heavyweight ချင်းကိုရွေးချယ်ပြီးပြိုင်ပြတာကကျွန်တော်ဒီကျွန်တော် quantity နဲ့ဟိုဖုန်းဆက်ပြီးကျွန်တော်တို့တချင်းရွေးပြတယ်နော်။ရွေးပြနေဟိုနှစ်ယောက်တချင်းကသွားတိုက်တာ။ကျွန်တော်ကလည်း heavyweight ချင်းကိုပုတ်လိုက်တဲ့ချိန်မှာ quantity ကလည်းဟဲ့ဟုတ်တယ်ငါအဲ့ချင်းမင်းပို့လို့နားထောင်နေရဆိုပြီးပြောတော့အဲ့နေကျွန်တော်တို့အဲ့လိုမျိုးအဲ့ရွေးပြပြတ်သွားပါ။အဓိကတော့ကျွန်တော်တို့ကနော် heavyweight ပါ။ဒါနဲ့ comment တွေက error ပေါ်မှာလဲစတွေကရမ်းကောင်းတယ်နောက်ဆုံးဝင်နာထိမှန်တာဒီလားနောက်ဆုံးဝင်နာထိမှန်တာဒီလားဆိုတော့ဝင်နာထိကမှန်လားဆိုတော့အဲလိုတော့လိုချင်တာပေါ့နော်မှန်လဲမမှန်ရဲဘူးဒါပေမဲ့အိမ်မက်တော့ရှိရယ်အိမ်မက်ကအိမ်မက်ဆိုတာဒီအတိုင်းပဲဖြစ်နိုင်တာလည်းရှိသလိုမဖြစ်နိုင်တာလည်းရှိပါတယ်ဟုတ်ကျွန်တော်အိမ်မက်ပေါ့နော်ဝင်နာဆိုတာဟုတ်ဒါနဲ့ comment တွေက error ပေါ်မှာကျွန်တော်တို့ပေါ်မှာကောင်းလာတာတော့ဒါကျွန်တော်တို့အတွက်ကောင်းတဲ့အရာတစ်ခုပဲပေါ့နော်အဲလိုပဲတတ်မှာပါတယ်ဒီပြပြောရတယ် PT ဖြစ်ရတယ်တို့ဘယ်လိုဆိုမဂရိတ်တွေကကျွန်တော်ရဲအားရှိတယ်ရဲအားရှိတယ်ကျွန်တော်တို့ဘယ်လိုမျိုး comment တွေကောင်းတဲ့ comment တွေကောင်းတဲ့ကောင်းတဲ့ comment တွေပို့ပေးကြတော့ကျွန်တော်တို့အားအမြဲအရင်ရှိပါတယ်ပြီးတော့ပြန်မှာကိုနုပညာကိုနုပညာစစ်စစ်တခုလို့သား straight အကြောင်းအလန့်တွေမရှိဘဲနဲ့အမြဲပြောပြဖြစ်တဲ့အကြောင်းလေးပြောပြပါဦးနဲ့ straight အကြောင်းအလန့်မရှိဘဲပြောပြဖြစ်တယ်ဆိုတာကတော့မားတယ်ပေါ့နော်အဲသူဆိုလဲအမြဲနဲ့ဒီ state ပုံမရောက်ခင်အမြဲနဲ့ဟိုနောက် pressure ပြီးပြီးတော့ကြောက်လန့်နေရပါတော့ကျွန်တော်ဆိုလဲလို့ပဲဟိုစတိတ်ပရက်ရှာလေးရောရှိတယ်ဒါပေမဲ့ကျွန်တော်ဒီစတိတ်ပေါ်ရောက်တဲ့ခါကအခါကြောက်လို့ရှိရင်ကိုလုံးတင်လုံးထိုက်တာလုံးတင်လုံးထိုက်တာအလုံးကိုကျွန်တော်အကုန်လုံးလုံးတယ်ပေါ့နော်အဲစတိတ်ပေါ်ရောက်ပြီးတော့ကျွန်တော်တို့သင်းစားပြီးကြားရဲဆိုတာနဲ့လုံးဝစိတ်တွေကလုံးဝ storm ဖြစ်ပြီးတော့အကောင်းဆုံးလုံးနိုင်ခဲ့တယ်ပေါ့ဟုတ် error အနေနဲ့ the watch မှာတဲ့ပထမဆုံးပြန်ပြတာပြန်မဝင်ငယ်အနုပညာလှူရှားပြန်ပြတာလားတဲ့အာအနုပညာလှူရှားခဲ့မှုလေးပြပြပြအောင်ဆိုတော့ပါအနုမြညာလှူရှားမှုကျွန်တော်တို့ပထမအဆုံးပြန်ပြတာပါတော့တပွားရှိမှာတော့ကျွန်တော်ရှိမှာတော့တခြားပြန်မှုတစ်ခုပြန်မှုပဲပေါ့နော်အဲလိုဒါပေမဲ့ဟိုအနုမြညာလှူရှားမှုကျွန်တော်တို့ဟိုးရင်နေရလဲကျွန်တော်ရှိရဲအခုဒီအခုပြန်ပွဲပြန်နေသေးမှလည်းရှိရပြီးနောက်ပါဆက်ရှိသွားမှာပဲလို့ပြီးတော့မောင်လေးတို့သာဝင်နေဖြစ်လာခင် error ကိုဘယ်လိုအနုမြညာတွေနဲ့ထပ်ပြီးတွေ့ရအောင်မလဲတဲ့ဘယ်လိုအနုမြညာထပ်ပြီးပေါ်သွားအောင်ပြပြပါရဲ့ဝင်နာတာဖြစ်သွားလို့ရတော့ပေါ့နော်ကျွန်တော်တို့အများကြီးဒီအခုစုကြည့်ရမယ်ပြီးတော့ကျွန်တော်တို့ဒီချင်းခွေတွေထုတ်လို့ရမယ်အဲ့အားရရအဓိကပေါ့နော်ကျွန်တော်ကသချင်းဆက်လုပ်ဖို့အတွက်ကိုကျွန်တော်တို့မှာငွေသေးတဲ့အတွက်ဟိုကိုပိုင်ငွေဆိုတာလည်းမရှိဘူးအဲ့လိုမျိုးသချင်းလုပ်ဖို့အတွက်ကျွန်တော်တို့မှာ supporting မရှိဘူးပေါ့နော်အိမ်ကလည်းအားမျိုးသိပ်ပြီးတော့အားမပေးဘူးဒါပေမဲ့အခုလိုနေရာမျိုးအခုလိုနေရာတနေရာရောက်လာတဲ့ခါကျလို့ရှိရင်တော့ကျွန်တော်တို့အိမ်လေးက support ပေးကြတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီကျွန်တော်တို့လှုပ်ချင်တာကနည်းတော့ဘယ်လိုပြောမလဲများတယ်ပေါ့နော်ကျွန်တော် MDV ရိုက်တာပြောလို့မျိုးသချင်းလေး music တွေဖန်တီးတာတကယ်အကုန်ကြောင်များတဲ့ကိစ္စပေါ့နော်အဲ့လိုမျိုးလုံနိုင်ဖို့အတွက်ကျွန်တော်တို့အခုလိုဝင်လာရသွားခဲ့မယ်ဆိုလို့ရှိရင်တော့ကျွန်တော်အများကြီးရှေ့ဆက်ပြီးတော့အများကြီးလုံလို့ရမှာပေါ့ဟုတ်အဲကျွန်တော်ကတော့ပေးရောကျွန်တော်ကရှိမြာအလားအကုန်ပေးမယ်ကျွန်တော်ကရှိမြာအကုန်ပေးမယ်ပေးပြီးတော့ပြင်ရယူမယ်ရမယ်မရရင်မယူရရင်ယူမယ်အဲ့လိုမျိုးပေါ့နော်ဟုတ်ဟုတ် PTI PT ယူမှာအဲ့လိုမျိုးပဲဟုတ်မောင်လေးတို့ကအခု finalist လေးရောက်ဆုံးဆိုရင်လည်းတကယ်ကိုဆရာကြားတဲ့လူတွေကြံခဲ့ရဆိုတော့ကျန်တဲ့၃မှာကိုယ့်ရဲ့ပြိုင်မဲ့ကောင်းကဘယ်သူဖြစ်ဖြစ်မယ်လဲကိုလုံးကပြိုင်မဲ့ကောင်းပါဗျာကောင်းလာပြန်ပဲကောင်းပါပဲပြီးတော့အဓိကဒီမှာမိမိရတာမိမိရဲ့ပြန်ပဲပေါ့နော်အဲလေဒါမျိုးအဲအဓိကအခုကိုပြန်နေဖို့အဓိကပါပဲအဲ့လိုမျိုးဟုတ်အကုန်လုံးကကောင်းကြရအောင်ကောင်းကောင်းကြရဲ music တစ်ခုချင်းနေပါကျွန်တော်လည်းကျွန်တော် rest မှာ rap ပေါ့အဲ rest မှာနော်ဒီ hip hop ပဲမှာကျွန်တော်ချီရတဲ့လည်းတစ်ခုနေပါတော့ကျွန်တော်မှရှိတဲ့လောက်အရာလေးတစ်ခုနေပါအဲ့လိုလည်းသွားကြရဲဒီဟိုဘက်မှာလည်းမြန်မာတန်းတို့လည်းမြန်မာတန်းစီအရာအရင်ဟိုကောင်းတယ်အဲ့တော့ကိုတမီးဆိုလည်းဒီမတေးဆိုတာရဒီ drop ဒီပါလေးလည်းအဲ့လိုပေါ့နော်ကိုကြားနဲ့ creation တွေအစားကောင်းတယ်အကွယ်လို့ဆိုလို့ရှိရင်လည်းဒီဘယ်လိုပြောရမလဲသူကြောက်နေတယ် rock လုံးဝ deep voice ကြီးနဲ့လုံးဝဒီဘက်ရ candy song အရင်ဆိုတာလည်းအကုန်လုံးကတော့ကိုတပြိုင်ပဲကောင်းနေပါဒါပေမဲ့တကယ်ပြန်ပဲကောင်းကိုပါပဲအဲ့လေတပွားကနောက်ဆုံး final ပွဲကြီးအတွက်ကိုစိတ်လှရှားနေရပြီလားတဲ့ The voice နောက်ဆုံး final ပွဲအတွက်စိတ်လှရှားတာကတော့စိတ်ကတော့မလှရှားတော့အဲဘယ်လိုပြောရမလဲဒီအားကိုအတွက်ဟိုဘယ်လိုပြောဒီပုံမှန်လုံနေကြပုံစံမျိုးဖြစ်သွားပြီပေါ့နော်စိတ်မလှရှားဘူးဒါပေမဲ့တော်တော်ကြီးဟိုဟာဖြစ်တယ်အခုကပို့ပြီးတော့ဟို pressure ပြီးရပေါ့နော်ပို့ပြီးပင်မန်းနေပေါ့အခုကတော်တော်ကြီးကိုကျွန်တော်
နေ့စဉ်ရုံးကန်နေရအဲ့လိုမျိုးပရိသတ်တွေရောချင်းလည်းရှယ်ကြည့်နေရအဲ့လိုမျိုးပရိသတ်တွေရောပြန်မဝင်နေပါစိတ်လှုပ်ရှားမှုတွေအပြည့်ဖြစ်နေတဲ့ final ပွဲကြီးအတွက် error အနေနဲ့ပြင်ဆင်တဲ့အပိုင်းလေးရှိရင်ပြပြရပါအောင်စိတ်လှုပ်ရှားနေတာအကုန်လုံးစိတ်လှုပ်ရှားနေကြပါတယ်ကျွန်တော်တို့ကစိတ်လှုပ်ရှားရင်မရပါဘူးအဲ့လိုဖြစ်နေတာကျွန်တော်တို့ကအကုန်လုံးစိတ်လှုပ်ရှားနေချိန်မှာကျွန်တော်တို့အလုပ်လုပ်နေရပါတယ်ကျွန်တော်တို့ဟို run နေရရှယ် run နေရဟိုတကယ်မနားပါဘူးအဲ့ဒါတော့ရုပ်တွေပဲကြည့်လိုက်ရုပ်တွေပဲကြည့်လိုက်အဲ့လိုဖြစ်နေ final မှာမိုက်စားရည်နဲ့ထပ်ပြီးချဲအောင်ပါလားထပ်ပြီးချပြအောင်ပါလားပေါ့လာမယ်လေလာမယ်လာမယ်အဲ့လေဘာညာဘာညာပုတ်ပတ်အပင်းနေပြိသက်ကြီးတို့စကားလက်ဆောင်လေးပြောပြပါဦးမော်လေးတို့နှစ်ယောက်ဆုံးဖြေကြပြကျေးဇူးများကြီးတင်ပါတယ်နော်အဲအပင်းနေကြပြိသက်ကြီးတို့ကျေးဇူးစကားတကယ်ကိုကျေးဇူးများကြီးတင်ပါတယ်လို့ကျွန်တော်တို့ဒီနေရာအထိဒီနေ့ဒီချိန်အထိကျွန်တော်တို့ရဲ့အဲကျွန်တော်တို့ဒီကောင်လေးနှစ်ယောက်ကပေါ့နော်ဒီအသက်မကြီးသေးတဲ့အသက်20ရွယ်ကောင်လေးနှစ်ယောက်ကဒီကြိုးစားမှုတွေကျွန်တော်ရဲ့ဖန်တီးမှုတွေကိုယုံကြည်ပေးကြတဲ့အတွက်အဲပြီးတော့အားပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်လို့ကျွန်တော်တို့ကလည်းတကယ်ကိုကိုရီးယားကိုရဲ့ပြည်သက်တယောက်ချင်းစီတိုင်းကိုတကယ်အတိအမှတ်ပြုပါတယ်လို့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်နောက်ဆက်တွဲလဲဒီပွဲပြီးွားလို့ရှင်လဲကျွန်တော်တို့အရင်ပုံမှန်ဒိုင်မန်ရှင်လေးအများကြီးဆက်လုပ်အောင်ပါပါလို့အဲပြီးတော့ကျွန်တော်ဒီထက်ကောင်းတီထက်ကောင်းလာအောင်လို့အကောင်းဆုံးဖြစ်အောင်ကြိုးစားသွားပါမယ်လို့လေးလာစရာရှိရတယ်လေအများကြီးဆက်ပြီးတော့လေးလာနေပါအောင်မယ်လို့ဟုတ်ကျွန်တော်ကတော့အများကြီးပြောရမှာမရှိပါဘူးအကုန်လုံးကျေးဇူးတင်တယ်ကျေးဇူးတင်တဲ့အကြောင်းအောင်ကျွန်တော်စကားနဲ့ပြောတော့လုံးနဲ့တက်တည်ပြပါမယ်အဲ့ဒါအောင်ချက်ပဲကြီးကိုဖွင့်ပြလိုက်တယ်ပါတော့အင်းကြီးပါဆိုဖြစ်အချောင်းကြည့်ပါကျွန်တော်ကအဲ့လိုစကားပိုင်းအများကြီးမပြောပြတဲ့ဘူးကျွန်တော်မပြောပြပြောမှာပေါ့ဟုတ်မင်းမပြောမသိငါလေဖောနေတယ်လို့ဖြစ်ဟုတ်အဲ့လိုကျွန်တော်ပြောရင်မပါတယ်တယ်ကွာအဲ့လိုကျွန်တော်ပါပါဆိုလို့အဲ့လိုအမပါဆိုကျွန်တော်အလုပ်နဲ့တက်တယ်ပါအလုပ်ပို့လို့ပါမယ်ဒီတက်ပို့လို့မယ်အပိယာနဲ့တောင်ကျွန်တော်တို့အပိယာတောင်ကျွန်တော်အလုပ်ပို့လို့ပဲအဲအဲ့ဒါပြောချင်ပါကျွန်တော်တို့ဟိုစောင့်ကြည့်ပေးကြပါနော်ဟုတ်ကဲ့ပါကျေးဇူးများတင်ပါတယ်